စန္ဒပြအကြောင်းသားတွေကိုအကျန်းဖက်ဖန်ဆီမှုနဲ့ပတ်သက်ပြီးကန့်ကွက်ကြောင်းဆန္ဒထုတ်ဖော်မှုကိုရန်ကုန်မြို့ကလှည့်တဲ့လမ်းဆောင်နာမှာပြုလုပ်ခဲ့ပါတယ်။အိမမမွန်သတင်းပေးပို့ထားပါတယ်ရှင်။ ပေမကျောင်းသားတပိတ်စစ်ကြောင်းကိုတားဆီးထားတာဆန္ဒပြကျောင်းသားတွေကိုအကြမ်းဖက်ဖမ်းဆီးရတဲ့ပတ်သက်ပြီးကန့်ကွက်ကြောင်းဆန္ဒထုတ်ဖော်မှုကိုမလာချဝင်နေညနေပိုင်းကရန်ကုန်မြို့ကလှည့်တဲ့လမ်းဆောင်မှာပြုလုပ်ခဲ့တာဖြစ်ပါတယ်။မင်းကတော့တမကတွေနဲ့မိဘပြည်သူများဇူးလေမှာဆန္ဒထုတ်ဖို့ကြပါလေဇူးလေမှာဆန္ဒထုတ်ဖို့နေတာကိုဆောင်းအရှင်နဲ့ရဲဘက်ကဝိုင်းကြိုက်ပါလေပြည်ပ
ဒီမိုကရေစီပညာရေးကျောင်းသားတပိတ်စစ်ကြောင်းကိုထောက်ခံကြောင်းနဲ့ရန်ကုန်မှာဆန္ဒထုတ်ဖော်သူတွေကိုအကြမ်းဖက်တားဆီးရာကိုရှုတ်ချတယ်လို့ဟေကြွေးပြီးတာမန်တချင်းတွေတီးဆိုကလူလေးဆယ်လောက်ကလက်ရန်စည်းရှိရနေလမ်းဆောင်အထိဆန္ဒထုတ်ဖော်ခဲ့တာဖြစ်ပါတယ်။ ဒီဆန္ဒထုတ်ဖော်မှုမစတင်ခင်မှာပဲရဲတပ်ဖွဲ့ကလုံခြုံရေးပြစ်ချတာပြီးဆန္ဒထုတ်ဖော်မှုစတင်ချိန်မှာတော့လာရောက်တားဆီးခဲ့ပေမဲ့ဆန္ဒပြမှုကိုနာယူဝက်ခံပြုလုပ်ခဲ့ပါတယ်။ကျွန်မကအီမမမော်မှာ